ကျမ်းမှာတော့မကြပါတော့ခင်ဗျာခုတစ်ပတ်ကျွန်တော်တင်ပြမှာကတော့ပြီးခဲ့တဲ့ရက်များကမြန်မာနိုင်ငံရဲ့အညီပါဝင်ခြင်းဒေသတွေမှာဖြစ်ပေါ်ခဲ့တဲ့မိုးလေဝသအခြေအနေတွေနဲ့လာမယ့်ရက်တွေမှာရေပုံရအဖြစ်ကြုံတွေ့နိုင်တဲ့မိုးလေဝသအခြေအနေကြိုတင်30ချက်တို့ကိုစတင်တင်ပြတော့မှာဖြစ်ပါတယ်ဒီတစ်ပတ်ပထမဆုံးတင်ပြသူတဲ့အကြောင်းအရာကတော့ပြီးခဲ့တဲ့မေလအတွင်းမြန်မာနိုင်ငံတစ်ဝက်မှာရွာသွန်းခဲ့တဲ့မိုးရွာသွန်းမှုအခြေအနေကိုကျွန်တော်တိုင်းတာချက်များအပေါ်မှာတွေ့ရှိချက်များတင်ပြလုပ်ပါတယ်။ပြီးခဲ့တဲ့မေလအတွင်းမှာမြန်မာနိုင်ငံကာယူရန်ဒေသများဖြစ်တဲ့ပြခိုင်းပြည်နယ်အေရဝတီတိုင်းပဲခူးတိုင်းရန်ကုန်တိုင်းမွန်ပြည်နယ်ကရင်ပြည်နယ်တနင်္သာရီတိုင်းကိုနှင်းပိုင်းဒေသဖြစ်တဲ့ကချင်းပြည်နယ်မြောက်ပိုင်းချင်းပြည်နယ်မကွေးတိုင်းတောင်ပိုင်းစတဲ့ဒေသတွေမှာမုန်းအသင်းတဲ့ရွာသွန်းခဲ့ပြီးတော့ကြံသေးသားတွေမှာတော့အများအားဖြင့်နေရာကွက်ကြားမုတ်ချုံရွာသွန်းခဲ့ပါတယ်ဒီရွာသွန်းခဲ့တဲ့မိုးရွာသွန်းမှုအနေအထားကိုပုံမှန်ရွာသွန်းမြေမိုးအခြေများနဲ့နိုင်ရှင်တဲ့အခါအများအားဖြင့်မြေဝကျုံပေါ်ဒေသမြေလပိုင်းဒေသနဲ့မြန်မာနိုင်ငံအလဲပိုင်းအထူးဖြင့်မကွေးတိုင်းတောင်ပိုင်းမန္တလေးတိုင်းတောင်ပိုင်းတို့မှာရွာသွန်းမြေအထက်ကိုအငင်းငယ်ကျော်လွန်နိုင်ခဲ့ပေမဲ့လို့ကြံသေးသားအများအပြားဖြစ်တဲ့ကိုယ်နှပိုင်းညီသားတွေဖြစ်တဲ့ရှမ်းပြည်နယ်ကချင်းပြည်နယ်စကိုင်းတိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မွန်ပြည်နယ်ကရင်ပြည်နယ်တို့မှာရွာသွန်းမြေကိုမပြည့်ပြီပဲမိုးညော့နေနေခဲ့တာတွေ့ရပါတယ်ဒါကြောင့်မို့မေလာဟာရေပုံရအဖြစ်မိုးရွာသွန်းမှုညော့နေတဲ့လာဒလာအဖြစ်တတ်မှတ်မှာဖြစ်ပါတယ်လက်ရှိမိုးရွာသွန်းမှုဖြစ်ပေါ်နေတဲ့ဒေသများကိုကြည့်တဲ့အခါမွန်မကွေးဒေသများဖြစ်တဲ့မွန်ပြည်နယ်၊ကရင်ပြည်နယ်၊ရန်ကုန်တိုင်း၊ပဲခူးတိုင်းတောင်ပိုင်း၊အေရဝတီတိုင်းတောင်ပိုင်းနဲ့မြန်မာနိုင်ငံနောက်မြောက်ပိုင်းဒေသဖြစ်တဲ့ချင်းပြည်နယ်၊ရခိုင်ပြည်နယ်မြောက်ပိုင်းတို့မှာမုန်းအနည်းငယ်မှအသင့်အင့်ရွာသွန်းနေပြီးတော့ကြံကြပြီလုံးမှာတော့အများအားဖြင့်တိမ်နည်းငယ်သာပြစ်ထွန်းနေတာတွေ့ရပါတယ်။ဆက်လက်ပြီးပြင်ပြလိုတာကတော့ပြီးခဲ့တဲ့2018ခုနှစ်ကတည်းကဖြစ်ပေါ်နေခဲ့တဲ့အယ်လီညိုရာသီဥတုကလက်ရှိချိန်ထိဆက်လက်ဖြစ်ပေါ်နေစေဖြစ်ပါတယ်။ပစိမိတ်သမုတ်ကြရဲ့အလယ်အရှိမဲ့အင်ဂွီတာတခြားဒေသမှာရေပူရင်းရင်းစည်းကြောင်းများတိုးဝင်နေတာကိုဂျိုရုပုံများမှာထင်ရှားတွေ့ကြရပါတယ်။အန်ဒီယိုရာသီဥတုဟာ2019ခုနှစ်မတ်လကစပြီးတော့ပြန်လဲပြီးတော့အပြန်ပြိုးလာပါဒီလိုပြိုးလာခဲ့တာကလက်ရှိချိန်ကြီးဖြစ်ပါတယ်။အင်အားနေတဲ့တော့အာနိငယ်မအာတင်တင်အနေထားမှာရှိနေပါလေ။အဲဒီဒိုစောင်းချကြည့်ရှုဖို့တာမတာတဲ့ area ၄ခုလုံးမှာပြီးခဲ့တဲ့မေလ29ရက်နေ့တိုင်းတာကျဲအရာတာမတ် area ၄ခုလုံးမှာအယ်လီညိုဟာရန်နှုံးပြည့်ပြန်ဖြစ်နေတာကိုတွေ့ကြရပါလေ။ဒါကြောင့်အယ်လီညိုဟာသုံးသောဆယ်နေနဲ့ပြီးဆုံးဖို့မကြီးသေးဘူးဆိုတဲ့အခြေအနေကိုတွေ့ရပါလေ။ကြာရှိနေသေးတဲ့2019ခုနှစ်ရဲ့လက်ကျန်ကာလတွေမှာအယ်လီညိုဘလောက်အချိန်တိုင်းတာဒီဖြစ်လာနိုင်တယ်လဲဆိုတာနဲ့ပတ်သက်ပြီးတော့တင်ကြားပုံစံသုံးပြီးတော့တွက်ချက်တဲ့အခါမှာကမ္ဘာမျိုးပဲချမ်းရဲ့ညရာသီကာလဖြစ်တဲ့ဇွန်ဇူလိုင်ဩဂတ်စ်လမှာအယ်လီညိုဟာဆက်လက်ရှိနိုင်ပြီးတင်ကြားမှု80ရာနှုန်းအထိရှိနိုင်တယ်လို့တွက်ချက်ရရှိပါတယ်။အဲဒီနောက်ဆောင်းဦးကာလဖြစ်တဲ့စက်တင်ဘာ၊အောက်တိုဘာ၊နိုဝင်ဘာလမှာလည်းအယ်လီညိုဆက်လက်ဖြစ်နိုင်သေးပြီးတင်ကြားမှုအနေနဲ့တော့60ရာနှုန်းရှိသေးတဲ့အတွက်ကြောင့်အယ်လီညိုဟာဒီနေ့ပေါ်တော့နှစ်ကုန်နဲ့အထိဆက်လက်ရှိနေဦးမယ်ဆိုတော့သဘောကိုတွေ့နေရပါတယ်။ဒီနေ့မနေ့ပြင်မိုးလေဝသအခြေအနေများကိုကြည့်တဲ့အခါအိန္ဒိယကိုနမိုက်ဒေသမှာအပူကြောင့်ဖြစ်ပေါ်တဲ့လေပြင်းရတဲ့ရဝန်းဆက်လက်ဖြစ်ပေါ်နေပြီးအပူချိန်များဆက်လက်မြင့်မားနေစေဖြစ်တာကိုတွေ့ရပါတယ်။အခြားတိုင်းတောင်ပိုင်းတစ်ခုလုံးမှာအိန္ဒိယမြောက်ပိုင်းနဲ့အလယ်ပိုင်းကိုနမိုက်ပိုင်းဟာအပူချိန်လက်ရှိမှာအမြင့်ဆုံးဖြစ်ပါတယ်။အင်ဒိုချိန်းနာကျွန်းဆက်ပေါ်မှာတော့မုတ်တုံလီစတဲ့ဝင်ရောက်နေပြီဖြစ်တဲ့အတွက်ကြောင့်အပူချိန်များတိတိတသာကြာစင်းလာရမှာအပူကြောင့်ဖြစ်ပေါ်တဲ့လေပြင်းရတဲ့ရဝန်းများကုန်းတွင်းပိုင်းတွေမှာပျောက်ွယ်သွားတာကိုလည်းတွေ့ကြရပါတယ်။အဲ့ဒါအပြင်အာရေဗျပင်လယ်ပင်ကလားပင်လယ်တို့တောင်ကျုပ်ပင်လယ်ပင်တို့ပေါ်မှာလည်းမုန်တိုင်းများကင်းစင်နေတာကိုတွေ့ကြရပါတယ်။ဒီနေ့ဘုအနောက်တော်မုတ်သွန်လေးဟာ
ပြီးခဲ့တဲ့မေလ16ရက်မှ20ရက်နေ့တွင်မှာမြန်မာနိုင်ငံတောင်ပိုင်းတနင်္သာရီတိုင်းမေလ24ရက်နေ့မှ26ရက်အတွင်းမှာမြဝကျုံဘော်ဒေသများထိဝင်ရောက်ခဲ့ပြီးဖြစ်ပါတယ်လောလောဆယ်မှာတော့မြန်မာနိုင်ငံအလယ်ပိုင်းဒေသများကိုဆက်လက်ဝင်ရောက်နေစေကာလဖြစ်ပါတယ်မော်လီဝူဒ်ကျော်ကျူးကရည်ယူပေးတဲ့ဒီပုံရမြန်မာနိုင်ငံတစ်ဝန်းလုံးမှာဒိန်အနည်းငယ်မှဒိန်သင့်တဲ့ဖြစ်ထွန်းနေပြီးမြဝကျုံဘော်မှာတော့ဒိန်များထူထပ်စွာပုံဝင်နေတာကိုတွေ့ကြရပါတယ်ဘင်္ဂလားပင်လယ်ထဲမှာပြင်းပေါ်နေတဲ့ရေလိုင်းအမြင့်ကြီးကို NASA ကျော်ကျူးများရဲ့တိုင်းတာချက်အရမုံတမခွေမုံတနေသာကြီးနဲ့အေအဒီတောင်ဘက်တာယုတန်ဒေသမှာလိုင်းမြင့်တပေမနပေကရခိုင်ပြည်နယ်မြဝကျုံဘော်အနောက်ဘက်ကာယုတန်နဲ့ကမ်းလွန်ဒေသမုံတနေသာကြီးကမ်းလွန်ဒေသတွေမှာလိုင်းမြင့်၃ပေမ၄ပေကရှိနေတာကိုတိုင်းတာရရှိပါတယ်အထူးအပြင်ဒီမြဆိုတာကတော့လက်ရှိကာလဟာမြန်မာနိုင်ငံအရရကိုနောက်တော့မုံတုံလေးဝင်ရောက်နေတဲ့ကာလဖြစ်တဲ့အတွက်မြန်မာနိုင်ငံတစ်ဝန်းလုံးမှာမုံကြီးတော်များဟာနေရာနှက်ဖြစ်ပေါ်နိုင်ပါတယ်။လာမယ့်တစ်ပတ်အတွင်းမှာလည်းမြန်မာနိုင်ငံတစ်ဝန်းလုံးမှာမုံကြီးတော်ပြည်မှုအလားအလာများရှိနေပြီးအထူးအပြင်စကန်တဲအောင်ပိုင်မန္တလေးတိုင်းရခိုင်ပြည်နယ်အေရဒီတိုင်းရန်ကုန်တိုင်းမုံပြည်နယ်ကရင်ပြည်နယ်စတဲ့ဒေသတွေမှာမုံကြီးတော်ပြည်မှုအလားအလာပုံမူများပြားနိုင်နေလို့ခန့်မှန်းရရှိထားပါတယ်။လာမယ့်ဂျွန်လ9ရက်နေ့မှာဂျွန်လ10ရက်နေ့ဒီကြာမြင့်မယ်ရဲတပတ်အတွက်မိုးလေဝသဂျူတင်ခမ်းမချက်မှာတော့မြန်မာနိုင်ငံတဝန်းလုံးအပြင်ဘင်္ဂလားပင်လယ်အော်အလယ်ပိုင်းနဲ့မြောက်ပိုင်းအိန္ဒိယနိုင်ငံအရှေ့ဘက်ကမ်းရိုးတန်းနဲ့အိန္ဒိယနိုင်ငံတောင်ပိုင်းအလယ်ပိုင်းဒေသတချို့တို့မှာမိုးရွာသွန်းမှုဟာရွာသွန်းမြေအောက်ယွနေပြီးအပူချိန်ကဖြစ်မြဲတဲ့ပူနိုင်နေလို့ခမ်းမထားတဲ့အတွက်ပူပြင်းခြောက်သွေးတဲ့ရာသီဥတုကိုဆက်လက်ကြုံတွေ့ရပွဲရှိပါတယ်အလားတူပဲပစိဖိတ်သမုဒ္ဒရာဖိလစ်ပိုင်နိုင်ငံပတ်ဝန်းကျင်မှာလည်းမိုးရွာသွန်းမှုရွာသွန်းမြေအောက်ယောနိုင်နိုင်တယ်လို့ကမ္ဘာတာပါတယ်ဘင်္ဂလားပင်လယ်ရဲ့တောင်ပိုင်းအင်ဒိုနီးရှားစတဲ့ဒေသမှာတော့မိုးရွာသွန်းမှုဟာရွာသွန်းမြေတဲ့အနည်းငယ်ကျော်လွန်နိုင်ပါတယ်တရုတ်ပြည်အရှေ့ဘက်မှာလည်းမိုးရွာသွန်းမှုရွာသွန်းမြေတဲ့အနည်းငယ်ကျော်လွန်နိုင်တယ်လို့ခမန်းရရှိပါတယ်ဆက်လက်ကြင်ပြတော်တာကတော့လမ်းမဲရဲ့တပတ်တွေမြန်မာနိုင်ငံတော်မှာကြုံတွေ့နိုင်တဲ့နေပူချိန်ကမ္ဘာ့ညများဖြစ်ပါလေ။လမ်းမဲတစ်ပတ်အတွင်းမှာမြန်မာနိုင်ငံတဝန်းလုံးမှာနေပူချိန်များတိတိတသာယွန်းနေကြဆင်းတွားနေပါလေ။35ဒီဂရီမှ40ဒီဂရီစင်တီမီတာအပူချိန်မြင့်မားမှုကိုစကိုင်းတိုင်းမကွေးတိုင်းစတဲ့ဒေသတချို့မှာသာကြုံတွေ့ရပေါ်ရှိပြီးကြံဒေသအများပြားမှာတော့နေပူချိန်က25မှ35ဒီဂရီစင်တီမီတာရှိနေပါလေ။မိုးရွာသွန်းမှုကမ္ဘာ့ကျန်နေတယ်လေတပြည်လုံးတိုင်းတာအနေနဲ့မိုးရွာသွန်းမှုမိုးအားယွန်းနေကြဆင်းသွားပေါ်ရရှိပါတယ်။တပြည်လုံးမှာအများအပြားနေရာကွက်ကြားမှာနေရာချင်းမိုးချုံရွာသွန်းနိုင်ပါတယ်။အထူးဖြင့်မကွေးတိုင်းမှာဆိုရင်တော့တိမ်နင်းငယ်ဖြစ်ထွန်းနိုင်တဲ့နေသားရှိနေပါတယ်။မြေပြင်ထက်ပင်9000မြင့်မှာတိုက်ခတ်နိုင်တဲ့လေတိုက်ခတ်မှုကိုဂျိုတင်ကမ်းမတွဲချက်ကြည့်တဲ့အခါမှာတော့လမ်းမဲတစ်ပတ်အတွင်းဘင်္ဂလားပင်လယ်တစ်ခုလုံးမှာနောက်တော့မုံတုံလေးများဟာမြန်မာကမ်းရိုးတန်းတစ်လျှောက်လုံးဝဝင်ရောက်လာနိုင်ပွဲရရှိပါလိမ့်မြန်မာနိုင်ငံအတွင်းမှာလည်းမြန်မာနိုင်ငံလက်ပိုင်းဒေသများတိနောက်တော့လေများဝင်ရောက်နိုင်တဲ့အတွေ့လာမယ့်တစ်ပတ်အတွင်းမှာမြန်မာနိုင်ငံလက်ပိုင်းနဲ့လာမယ့်ဂျွန်လပထမ10ရက်အတွင်းမှာတော့မြန်မာနိုင်ငံတဝန်းလုံးမှာမုံတုံလေးလုံးဝဝင်ရောက်နိုင်မယ်လို့ခန့်မှန်းရပါလိမ့်လက်ရှိအပြင်အပူချိန်မြန်မာသုံးဒေသအဖြစ်အိန္ဒိယနိုင်ငံရဲ့အနောက်မြောက်ပိုင်းမှာအပူချိန်50ဒီဂရီစင်ဂရီကန်တီမြင့်မားနေတာကိုတွေ့ကြရပါတယ်မိုးကလာဖြစ်တဲ့ဇွန်လအတွင်းမိုးရွာသွန်းနိုင်မှုကိုကြိုတင်ကမ်းမတဲ့အခါကချင်ပြည်နယ်ရဲ့မြောက်ပြားဆုံးဒေသမှာရွာသွန်းမြေတဲ့အနည်းငယ်ပုံနိုင်တာကလွဲရင်တော့ကြံတပီလုံးမှာရွာသွန်းမြေနဲ့ရွာသွန်းမြေအောက်ယောနေနိုင်ပွဲရရှိပါတယ်အကျိုးသမီးကာယုရန်ဒေတာများမုံတမခွေဒေတာများနဲ့မြန်မာနိုင်ငံတောင်ပိုင်းဒေတာများမြဝကျုံဘော်ဒေတာများမှာမိုးရွာသွန်းမှုရွာသွန်းမြေအောက်ယုံနေနိုင်ပါလေမွန်တနေသာကြီးတို့မှာရွာသွန်းမြေအောက်တိတိတသာယုံနေနိုင်တယ်လို့ခန့်မှန်းရပါတယ်နေပူချိန်ကမန်းချိန်များအနေနဲ့လဲလာမဲ့ဇွန်လအတွင်းမှာတောင်အရှနိုင်ငံအားလုံးလို့ဖြစ်မြဲရဲ့အထက်ကို
交通要紧的嘛的。一年啊，年个工人白马多，啊不仅啊棉麻绒偏冷的嘛的。棉麻年个年年多，前几年苗白个前几年，上海站开办，啥的，听咱们个留言，咱对老马，内部人民哈，片面也的，都伢子他妈，哪里个是你个一天，交通要紧的嘛的。你讲那年天表多少个多？南美这边对嘛？冰拉冰的我也来白嘛？来西亚边雷州没你们的皮包的吧的？咱们的雷州没你们的皮包的，你哪里啊？你呀，你这家没区别，标水你的这对，蒙台皮包拉拉古罗上几步罗马皮包的？哎那边南美这边对嘛？看老杨的。安永街，安尼呢？陕北呢？西北？蒙边呢？跟人边呢？真能打一点牛嘛？看龙妖鸡啊！龙密码的是嘛？微信的嘛的？讲话到地铁站的嘛？某种类啊，文妖皮皮的对，电皮中间呢，某样东西咩？内心露露心里的多叫看龙妖鸡啊！有呢，加深多奶奶，你家西北的，多多年来见地铁站的皮的，密码的看礼拜，密码的看明白，啥在地铁站嘛都。看龙妖鸡，安永街哈，龙街的身体，心里奶奶一路看满也西北的。你过年呢？店家都在搞着，咱们从那不他妈三百多嘛，闹着某种人哈，前些年的来半年苗半年咱们个楼娃文耀端南边，某月都某年年到江南哈，月都面哦面阿片，有那南边的苏拉个店家人，你讲笑话吧的，你妈南安都南安咱们阿楼，他爸爸比安瑞面嘛，更为南家吧的。